ကောင်းဆောင်ကောင်းစမ်းစုကြည်ကျင်းစာခံထားရလေးနှစ်ပြည့်မြောက်တဲ့နေ့ဖြစ်ပါတယ်အဲ့ဒီကျင်းစာခံထားရမှုကတရားသလားမတရားဘူးလားဆိုတာအားလုံးပြည်သူတွေသိပါတယ်ကောင်းပြီကျွန်တော်တို့တွေဒီနေရာမှာလက်နဲ့မပါဘဲနဲ့ငြိမ်းချမ်းစွာလာပြီးသူ့ဝေးနေကြတယ်ဆိုတာအမှန်တရားအတွက် တရားရင်ကောင်းကောင်းမခံဘူးဆိုတဲ့စိတ်ချမ်းတဲ့ဟုတ်တယ်မဟုတ်လားကျွန်တော်တို့အားလုံးဘဝများစွာတကယ်ကပြီးပြီးလမ်းတွေပေါ်မှာတစ်သက်ပါပေးကပြီးပြီးကျွန်တော်တို့ကိုဘယ်ကြိမ်းချုံမှုမျိုးနဲ့မှကြိမ်းချုံလို့ကြောက်မဲ့လူလားဒီလိုအဲ့ဒါကိုသက်ဆိုင်ရာအာဏာပိုင်တွေဘောပေါက်ပါ ဒီလူလူအရေးချုံထားတဲ့လူလိန်လူညာတဲ့နားလေပါအဖနိုင်ငံကကမ္ဘာပြည်သူတွေအားလုံးအသိမပြုဖို့ကျွန်တော်တို့တတ်တိကျတဲ့ဆိုတာကိုကြားမယ်မဟုတ်လားတတ်တိကျတဲ့ဆိုတာဟာကျွန်တော်တို့တတ်တိကျတဲ့ဆိုတာကိုကြားဖို့ဆိုရင် ကျွန်တော်တို့ငြိမ်းချမ်းစွာဝိပုစုတောင်းမှုကိုဘယ်သူတွေဖြစ်ပြုမပြုပြုပေါ်ဤနေရာကနေပြီးတော့ခြေတော်ဖျားကိုဦးကျင်ပြီးတော့ဝိပုစုတောင်းမဲ့လုံးမဲ့ဘာတူလားအဲဒီလိုဝိပုစုတောင်းမဲ့လုံးချင်းအပေါ်မှာညီတော်သောအာဏာပိုင်အဖွဲ့စည်းကဖြစ်စေ ညီသူဒီပြီးအရေးချုံအဖွဲ့စည်းကဖြစ်စေကျွန်တော်တို့အပေါ်မှာတိုက်တလို့တိုက်ချောင်းနိုင်တဲ့တိုက်တဲ့အရေးယူမှုမျိုးကိုလုပ်နိုင်တဲ့ကျွန်တော်